ပင်တဲ့ချိန်တခုခုကိုပြုလုပ်တယ်လဲဆိုတော့အလေးထားမျိုးကိုမေးရှင်းခါမှာ how often လို့တောင်းလို့ရတယ်။ how often ဆိုတာပင်တဲ့ချိန်လို့အဓိပ္ပာယ် do you နောက်မှာ verb လာမယ်ပေါ့နော်ဆိုတော့ခင်ဗျားပင်တဲ့ချိန်တတတလဲပေါ့နော်ဆိုတော့ဥပမာကြည့်ရမယ်ဆိုလို့ရှိရင် how often do you change your password?ခင်ဗျားရဲ့ password ကို show up number ကို how often ပဲနေချင်း do you change ပြောင်းလဲတလေ so how often do you change your password ခင်ဗျားရဲ့ show up number တွေကိုပဲနေချင်းပြောင်းတလဲဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆက်မြတ်မလို့ဆက်ကြည့်အောင်ဥပမာဆိုပါစို့မင်းရဲ့ကြီးကျက်သူစီကိုအစီရင်ခံစားပဲနေချင်းလောက်တင်တလဲနော် so မင်းရဲ့ကြီးကျက်သူစီကိုအစီရင်ခံစားပဲနေချင်းလောက်တင်တလဲ so ပဲနေချင်းဆိုတာကျွန်တော်တီးပြီး how often နော် so ကြီးကျက်သူကိုကျွန်တော် supervisor လို့ပြောရနော် so အစီရင်ခံစားကိုတော့ report လို့ပြောမယ် so သူကို sentence စီတရားဆိုလို့ရှိရင် how often do you report to your supervisor so supervisor ခင်ဗျာရဲ့ကြီးကျက်သူစီကို report အစီရင်ခံစားတင်တဲ့ do youတင်တလား how often ပဲနေကြည်ဘာလို့ဆို how often do you report to your supervisor ခင်ဗျာရဲ့ကြီးကျက်သူစီကိုအစီရင်ခံစားပဲနေကြည်တင်တယ်ဆိုတဲ့အဓိပ္ပာယ်ရပါတယ် okay so